slide show ပြတဲ့အခါမှာကိုယ့်အတွက်မလိုအပ်တဲ့ slide တွေကို hide လုပ်เสียလဲမလိုဘူး delete လုပ်เสียလဲမလိုဘဲနဲ့ခြံခဲလို့ရတဲ့နီလန်လေးပြောပြပေးပါဘယ်လိုခြံလို့ရလဲဆိုတော့အပိုင်းလေးကိုဒီနေ့ video lesson မှာ sharing လုပ်ပေးတော့မှာဖြစ်ပါတယ်အဲ့တော့ကြည်ပြတို့အခုအလုပ်လုပ်နေတဲ့ slide တွေကအများကြီးရှိမယ်အဲ့ဒီအများကြီးထဲမှာဥမာ slide number 2ရယ် slide number 5ရယ် slide number 7ရယ်ကိုကြတော့ကိုမလိုအပ်သေးဘူးဖြောက်ထားရမယ်ဆိုရင်ဒီ hide slide တို့ပြီးတော့ right click နှိပ်ပြီးတော့မှ delete တို့မလုပ်ပါနဲ့ hide လောက်ထားမယ်ဆိုရင်လည်းလောက်ထားလို့တော့ရပါတယ်ဒါပေမဲ့သူ့ထက်ပိုကောင်းတဲ့နီလန်လေးတစ်ခုရှိပါတယ်အဲ့ဒါလေးကတော့ပါလဲဆိုရင်ဒီ custom slide show ဆိုတဲ့နီလန်လေးဖြစ်ပါတယ် custom slide show ရဲ့အလုပ်လုပ်ဆောင်ချက်ကပါလဲဆိုရင်ကိုသုံးနေတဲ့ကိုယ့်ရဲ့ slide တွေကိုဘယ်နေရာမှာဘယ် slide တွေပြမှာလဲဘယ် slide ပြီးရင်ဘာပြမှာလဲဆိုတာကို custom show နဲ့အစီအစဉ်ချထားလို့ရပါတယ်ကိုက presentation တွေကိုတစုတစည်းတယ်ထည့်ထားမယ်ရန်ကုန်ရုံးအတွက်လည်းဒီထဲမှာပဲဖန်တီးထားတယ်မန္တလေးရုံးအတွက်လည်းဒီထဲမှာပဲဖန်တီးထားတယ်ဆိုရင်ရန်ကုန်ရုံးအတွက် presentation တွေကိုဘယ်လိုတည်တံ့ခွဲထားမလဲမန္တလေးရုံးအတွက်ဆိုရင် presentation တွေကိုတည်တံ့ဘယ်လိုခွဲထားရမလဲဆိုတာကိုကြည်ပြတို့က custom show နဲ့လုပ်ထားလို့ရပါတယ် okay ဒါဆိုရင်ဒီမှာ custom show ဆိုတာလေးကိုတစ်ချက်နှိပ်မယ်နှိပ်ပြီးသွားပြီဆိုရင်ဒီနေရာလေးမှာ new ဆိုတာလေးရှိပါတယ်ဒါလေးเนาะ new လေးကိုနှိပ်ပါနှိပ်ပြီးသွားပြီဆိုရင်ဒီထဲမှာ slide number တွေကိုအစဉ်လိုက်ပြထားတာကိုတွေ့ရပါလိမ့်မယ်အဲ့ဒီထဲမှာကိုပြမဲ့ slide တွေရဲ့ number တွေကိုရွေးပြီးတော့မှသုံးရုံမှာပဲအဲ့တော့ပထမဦးဆုံးအဆင့်အနေနဲ့ slide show name ဆိုတာရှိတယ်အဲ့ဒီ slide show name ဆိုတဲ့နေရာမှာကိုကရန်ကုန်ရုံးအတွက်ဆိုရင်ရန်ကုန် office ဆိုပြီးတော့မှရေးထားလို့ရတယ်အဲ့တော့ဒီမှာတို့ကတစ်ခုကျော်လောက်ထားတယ်ဆိုရင်မှ1ရယ်3ရယ်5ရယ်7ရယ်9ရယ်11ရယ်ပေါ့နော်ဒါဆိုရင်ဒီ slide တွေဒီရန်ကုန်ရုံးအတွက်ပါအပ်လုပ်လိုက်မယ်နော်ပြီးရင်နောက်ထပ်ပြီးတော့ထဲမှာဖြစ်တဲ့အတွက်ကြောင့်မလို့ဒါလေးကို okay လေးနှိပ်ခဲ့ပါနောက်ထပ်တစ်ခုအတွက် new နှိပ်ရပါတယ်new မနှိပ်ဖဲနဲ့ဒီနေရာမှာပဲပြင်နေဆိုရင်ပထမနေရာကိုအစားဝင်သွားမှာဖြစ်ပါတယ်အဲ့ဒါလေးကိုတော့တစ်ချက်သတိထားပေးပါဆိုတော့ဒါကတော့ mdy office mdy အတွက်ကတော့2ရယ်4ရယ်6မပါဘူးဟုတ်ပြီ6ကိုခြံခဲ့လိုက်8ရယ်10မပါဘူးခြံခဲ့လိုက်စနစ်ဒါပဲကိုမပါချင်တဲ့ slide ကိုလည်းခြံခဲ့လို့ရတယ်ကိုရဲ့သုံးထားပြီးသား slide တွေကို delete လုပ်เสียမလိုပါဘူးအပ်လုပ်လိုက်မယ်ဟုတ်ပြီနော်ဒါဆိုရင်မန္တလေး office ကိုပြမယ် slide တွေက slide number 2 slide number 4 slide number 8 slide number 12အဲ့ဒီမှာကြည့်ပြတော့ add တွေ remove တွေနဲ့လည်းပြင်လို့ရသေးတယ်အဆင်ပြေပြီစိတ်ကြိုက်ရပြီဆိုရင် okay နှိပ်ပါပြီးရင် close ထွက်ခဲ့လိုက်ပါနော်ဒါဆိုရင်ကို presentation ပြတော့မယ်ဆိုရင်ဘာလေးသုံးမလဲဒီမှာ custom show ဆိုတာရှိတယ်ရန်ကုန် office ဆိုရင်ရန်ကုန် office ကိုနှိပ်ပြီးတော့မှဘာလုပ်ပေးလိုက်ရုံပဲလဲဆိုရင် slide show ပြပေးလိုက်ရုံပါပဲဒီအောက်မှာမြင်နေရတဲ့အပိုင်းဒီ subtitle ကိုဖြုတ်ချင်တယ်ဆိုရင် right click နှိပ်ပြီးတော့မှ stop subtitle ဆိုတာကိုဖြုတ်ခဲ့လို့ရတယ်ဒါဆိုရင်နောက် slide ကိုသွားချင်တယ်ဆိုရင်သွားလိုက်ရင်3 5ပြီးရင်7 9 11မရှိတော့ဘူးမရှိတော့ရင် SK နဲ့ပြန်ထွက်ခဲ့ရုံပါပဲเนาะဆိုရင်ဒီမှာကြည်ရတို့ဒီနေရာလေးမှာပြောချင်တာလေးကိုပြရမယ့် slide တွေက manage လုပ်ပြီးတော့မှခွဲခြားပြီးတော့ပြရတော့မယ်ဆိုလို့ရှိရင်เนาะ custom slide show ကိုသုံးပြီးတော့မှပြပေးဖို့အတွက်အကြံပေးချင်ပါတယ်ဒီသင်ခန်းစာလေးကတော့ကြည်ရတို့ PowerPoint Advanced Specialized Class လေးတွေကသင်ခန်းစာလေးတစ်ခုဖြစ်ပါတယ် slide show တွေပြတဲ့အခါမှာ from beginning ရဲ့အကြောင်းနေ current slide ရဲ့အလုပ်လုပ်ပုံနေ set slide show ရဲ့အလုပ်လုပ်ပုံနေပြီးရင် slide show ပြနေတဲ့အချိန်မှာ setting တွေကိုဘယ်လိုပြင်ရမလဲဆိုတော့ chapter လေးတွေကသင်ခန်းစာလေးတစ်ခုကို share လုပ်ပေးရခြင်းဖြစ်ပါတယ်ဒါကြောင့်မလို့ကိုအနေနဲ့ presentation တွေကိုတင်ပြတဲ့အခါမှာ tools တစ်ခုချင်းစီရဲ့အလုပ်လုပ်ပုံတွေကိုယ့်ရဲ့ presentation ကို pro ကြ standard ကြ design တွေကိုဖန်တီးတတ်ချင်တယ်ဆိုရင်တော့ကြည်ပြကိုယ်တိုင်သင်ကြားပေးထားတဲ့
PowerPoint Advanced Specialized Class လေးကိုလာရောက်ကြိုက်မှုဖိတ်ခေါ်ချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်မင်္ဂလာရှိသောနေ့ရက်လေးကိုနေ့စဉ်ပိုင်ဆိုင်နိုင်ပါစေရှင်